ဒီနေ့ရှင်းပြပေးမှာကဒီ financial statement ကို budget တွေ depreciation တွေ accrued profit တွေပေါ့နော်ဒါတွေနဲ့အပြည့်အစုံရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ question 1 ကမိကုန်းက from the following agrees trial balance for the year ended 30 September 2018 30 September 2018ဆိုတော့တစ်နှစ်စာအတွက်တဲ့ agree ရဲ့ trial balance ကအောက်ပါအတိုင်းပဲဖြစ်တယ်ဆိုတော့ trial balance တစ်ခုပေးထားတယ်အဲ့တော့ inventory at the 1st October 2017ဆိုတော့ဒါဟာ12လတာကာလရဲ့အစဖြစ်တဲ့အတွက်ဒါဟာ open နေ October November December January February March April May June July August September 12လစာရေးကြည့်လိုက်12လပြည့်နေလေဟုတ်ပြီနော်ဒါကြောင့်ခုနှစ်ရတော့သူက open ကအရှိမှလာတာဖြစ်တဲ့အတွက်ကြောင့်2017 1st October 2017က open 30 September 2018က closing အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းရှေ့ပိုင်းမှာဒီ assignment ရှင်းပြတော့ကပြပေးခဲ့ပါတယ်နော်ဒီမှာဆက်ကြည့်မယ်ဘာတွေပါလဲဆို carriage hour ပါတယ် carriage inward ပါတယ် return inward return hours တခါရေးပြောလိုက်မယ်ပေါ့နော် carriage hour က expenses အဲ့လိုမျိုးရနေရမယ်အဲ့လိုအခြေအနေအထိရနေဖို့လိုတယ်အဲ့တော့ဘာလို့လဲ expenses လို့ statement of profit or loss ကိုသွားတာအဲ့တော့ carriage inwards ကကျတော့ cost of sale နော် cost of sale ဆို statement of profit or loss ပဲအဲ့တော့ return out ကလည်းပဲ statement of profit or loss return of က cost of sale return inwards က revenue မှာနှုတ်ပြရမယ် item ပြီး purchases က sales ကနော် salaries and wages ရဲ့ rent insurance motor expenses office expenses lighting and heating expenses general expenses စသဖြင့်ဒါတွေက expenses item တွေအဲ့တော့ဘာလို့ခိုင်မှာပြောနိုင်လဲလို့ပြောရင် debit side မှာလည်းရှိနေတာပါတယ်ဟုတ်ပြီနော် rent မှာဆိုရင်ဒါငှားရမ်းကလက်ခံရရှိတဲ့ rent receipt ဆိုတာရှိနိုင်တာပဲလေအဲ့လိုရှိနိုင်တဲ့ဟာမှာ receipt မပါဘဲနဲ့လေဒါ income ဖြစ်နိုင်တာပဲအဲ့တော့ဘယ်လိုစဉ်းစားမလဲဆိုရင်ဒီ354ဒီ credit side မှာဖြစ်နေရင်တော့ other income rent receipt ဖြစ်သွားနိုင်တယ်ပေါ့ဒီမှာတော့မဟုတ်ပါဘူး expenses ပါနော်အဲ့ဆက်ကြည့်မယ် premises ရှိတယ် premises motor vehicle feature and fitting အဲ့ non current assets 3မျိုး depreciation ကြည့်လိုက်တော့ cumulative depreciation of motor vehicle cumulative depreciation of feature and fitting အဲ့တော့ premises အတွက် depreciation အတွက်ဒါမရှိပါဘူးအဲ့တော့ဒီ trial balance မှာပေးထားတဲ့ accumulated depreciation ဆိုတာက BD တွေပါဟုတ်ပြီနော်ပြီးမှပုံသင်နည်းတွေနဲ့လာမယ်trade receivable trade payable ဒါဒီ trade receivable trade payable ဒါ closing တွေပေါ့အားလုံးက closing တွေပါတယ် cash bank ရှိမယ် cash bank က debit side မှာမလို့ current asset တကယ်လို့ cash bank ဒီ credit side ရောက်သွားရင် current liability နော်အရှိကနေမှာလည်းပြထားမှုပါတယ် allowance for default debt ဒီ trial balance ထဲမှာပါနေတဲ့ allowance for default debt ကမပြောလဲပဲသိရမယ်ဒါ BDမှန်ပြီနော်သူက credit item လို့ credit side မှာရှိနေတာပါပြီး drawings ပြီးတော့ equity အဲ့တော့နောက်ထပ်ပေးထားချက်ကဘာတွေလဲထပ်ပြလိုက်မယ် The following adjustment are to be taken into account အဲ့တော့အောက်ပါ adjustment များကိုလည်းပဲညှိနှိုင်းချက်များကိုလည်းထည့်သွင်းစဉ်းစားရမယ် Number 1 inventory at 30 September 2018 worth $2,946 ဒါ closing inventory ကိုပြောတာ closing date နဲ့ပြောထားတဲ့ inventory ဘယ်လို closing inventory နံပါတ်2က depreciation of motor vehicle at 20% on cost ဆိုတာ straight line method straight line method ရဲ့ပုံသင်နည်းကအကော်တွေက scrap value ကိုနှုတ် percentage ရှိ percentage နဲ့မြောက် useful life ရှိ useful life နဲ့စားပြရမယ်အဲ့တော့ဒီပုံစာမှာ scrap value ပါလေးပါတာတိတ်မရှိပါဘူးဒါဆိုရင်အကော်ကို percentage နဲ့မြောက်ရင်သူ့ရဲ့တစ်နှစ်စာ depreciation for the year ရတယ် motor vehicle နဲ့ပတ်သက်လို့ပေါ့နော်Number 3 က depreciation of feature at 10% on book value book value ဆိုတာက carry value ကိုပြောတာ ਨੇ တူတူပဲဒါကြောင့်သူက reducing balance method reducing balance method မှာဆိုရင်ပုံသင်နည်းတွေဘယ်လိုရှင်းပြခဲ့တယ်အရှိမှာတို့တို့အတွက်ပုံသင်နည်းလေးရှင်းပြပါပြီနော်အဲ့တော့ reducing balance method ဆိုရင်တဲ့သူကအကောက်မူရေးတန်မိုးတွေကနေပြီး trial balance မှာရှိနေတဲ့ accumulated depreciation အဲ့ဒါကိုတို့ကဘယ်လိုခေါ်သေးလဲ accumulated depreciation BD ပေါ့အဲ့ဒါကိုနှုတ်လိုက်တဲ့ပြီးကကြမှာ percentage နဲ့မြောက်ဆိုဒီမှာဆိုရင် 10% နဲ့မြောက်ဒါဆိုရင် feature အတွက်ဒီနှစ်စာ depreciation ရလာပါလိမ့်မယ်အဲ့တော့အဲ့ရလာတဲ့ဟာတွေကိုဘာမှထည့်မလဲဆိုရင် statement of profit or loss က expenses မှာထည့်လိုက်မယ် Number 4 allowance for the food at 5% or trade receivable အဲ့တော့ trade receivable ရဲ့ 5% allowance for the food ဒါ closing အတွက်ပို့ပြောတာဒီပုံစာရဆိုရင် trade receivable တန်မိုးက
3900ရှိတယ်ဒါဆို3900ကို 5% နဲ့မြှောက်လိုက်ရင်မြှောက်ကြည့်လိုက်ပါเนาะတခါတည်း195ရတယ်အဲ့တော့တို့ကတစ်ချက်စဉ်းစားမယ်ပေါ့ဘုံစာမတွက်ခင်ကရclosing က195ဒါဆို opening ဘယ်လောက်ရှိသလဲ opening က210ဒီမှာဒါဆိုရင်တခါတည်းရှင်းပြပြီးသား allowance for the food တဲ့ဒီ expensive ဖြစ်နေလား income ဖြစ်နေလားခြားနာချက်ကဆိုရင်သူက closing ကများရင် expenses closing ကနည်းရင်တော့ income ဖြစ်သွားလိမ့်မယ်ခြားနာချက်ကဒါဆိုရင်195နဲ့210 open ဒီတွေက195အောင်လုပ်လိုက်တော့15ကျက်နေဒါဆိုအဲ့ဒီ15ဒီအာသာအိမ်ခန်းတဲ့ကိုရောက်သွားပါလိမ့်မယ်အဲ့တော့နောက်တစ်ခုကဘာလဲလို့ပြောရင် outstanding of wages ဟုတ်ပြီနော် outstanding ဆိုတာမှတ်ထားပါ accrue ကိုပဲပြောချင်တာပါအဲ့တော့ wages လစာတွေနဲ့ပတ်သက်ပြီးတော့လစာတွေကိုတဲ့ပေးဖို့ရကြံနေတယ်အဲ့တော့ accrue ဆိုရင်ပေါင်းရမယ်လို့စဉ်းစားရတယ် wages မှာသွားပေါင်းကြရတယ်ပေါ့နော်အဲ့တော့ဒီမှာ wages ဆိုတဲ့တန်ဖိုးလေးရှိတယ် salary set wages 3862မှာအပေါင်း120ပုံသေးနည်းရှိရလေဒီ expenses တွေကိုထည့်ခြင်းနဲ့ဒီစည်ရည်ဒီတဲ့ဟလာဒီ trial balance မှာရှိနေတဲ့ expenses ကိုတီးတနည်းအားဖြင့် trial balance မှာရှိနေတဲ့ expenses ဆိုတာ bank အမှန်တကယ်ပေးခဲ့တဲ့ပတ်စံပေါ့နော်တီးပြီးတော့ဘာနဲ့ပေါင်းမလဲသူက accrue မလို့ပေါင်းတာเนาะ accrue closing ဆိုရင်ပေါင်းတယ် opening ဆိုရင်နှုတ်တယ်ဒီမှာပေးထားတဲ့အချက်လက်တွေအကုန်လုံးဟာ closing ပါ opening မဟုတ်ပါဘူးဒါကြောင့်သူဟာ closing ဖြစ်တဲ့အတွက်120နဲ့ပါအဲ့တော့ရလာတဲ့တန်ဖိုးကို expenses မှာထည့်အဲ့တော့ expenses salary and wages မှာ3862လို့ရေးလိုက်မှားတယ်ဘာဖြစ်လို့လဲဆိုတော့သူ့မှာ accrue closing ရှိနေတဲ့အတွက်ကြောင့်120ကိုပေါင်းရလာတဲ့ရလတ်ကိုပဲ expenses နေရာမှာထည့်ပေးရတယ်ဆိုရင်တော့ပုံသင်နည်းကြည့်ထားတဲ့သူဆိုရင်သဘောပေါက်ပါလိမ့်မယ်အဲ့ဒီဒီချက်ပြောလိုက်တဲ့ဒီပုံသင်နည်းလေးတစ်ခု equation လေးတစ်ခုပေါ့နော်နောက်တစ်ခုက outstanding wages ဒီ accrue expenses ဖြစ်နေတဲ့အတွက်ကြောင့်သူဟာ current liability AE ဆိုတော့ current liability ဒါကြောင့် current liability အောက်မှာလည်းရှိနေရပါမယ်တဲ့ကဲတော့နံပါတ်6 insurance prepaid amount is $32ဒါက prepaid expenses ကိုပြောတာပါအဲ့တော့ prepaid ဆိုရေးတော့နှုတ်ရမယ်price CD ဆိုရင်နှုတ်တယ် BD ဆိုရင်ပေါင်းတယ်အဲ့တော့ trial balance မှာပေးထားတဲ့ issuer တန်ဖိုး98ကိုဒီprepaid issuer 32ကိုနှုတ်ရလာတဲ့တန်ဖိုးကို SOP ရဲ့ statement of profit or loss ရဲ့ expenses မှာထည့်ပြီးတော့ဒီ prepaid issuer ဒီ PE ဆိုရဲ current assets item ဖြစ်တဲ့အတွက်ကြောင့်ဒီ$32ကို current asset အောက်မှာရေးမယ်ဟုတ်ပြီနော်ဟိုမှာရေးတော့ဒီနှစ်ခုပေါင်းလဲကိုမရေးဘူးเนาะဒီ expenses ထဲမှာရေးတဲ့အချိန်ကြာမှာဒီ98ထဲက32ရလက်ကိုရေးတယ်ဒီ current liability အောက်ဒီ PE ဆိုတော့ current assets ပေါ့เนาะ current assets ကိုရေးတဲ့အချိန်ကြာတော့သူပို့ပေးထားတဲ့32ပဲရေးတယ်ဘာဖြစ်လို့ကိုကဒီအာမခံကြေးတွေကိုပို့ပေးထားတဲ့အတွက်ကြောင့်ကိုပြန်ရရရှိလို့သတ်မှတ်လိုက်တယ်ဟုတ်ပြီနော်ဒါကြောင့်32ဒီ current assets itemနောက်တစ်ခုက area for general expenses 126ဒါဆိုရင် general expenses တဲ့ area ဆိုတာလည်း accrue ပဲအကျွေးကျန်တယ်ကိုပေးဖို့ရကြံနေတာဖြစ်တဲ့အတွက်ကြောင့် DCA နဲ့မှာထားခဲ့ရမယ်ထည့်ခဲ့ရမယ်ဥပမာဖြစ်ကွာကိုကတကယ် general expenses ကိုဒီတစ်လမှာ900ပေးရမယ်ဒါပေမဲ့300ပဲပေးခဲ့တယ်ဆို200ကျွေးကျန်နေတယ်မဟုတ်လားဒါပေမဲ့ဒီတစ်လစာအတွက်ဒိုပေးရမယ်စည်ရည်တီပေးခဲ့တာမပေးခဲ့တာအပထားတကယ်ပေးရမယ်စည်ရည်တီ900မဟုတ်ဘူးလားအဲ့လို900ဖြစ်နေဖို့အတွက်အကျွေးကျန်နေတဲ့200ကိုဒီဘက်ကပေးခဲ့တဲ့300နဲ့ပြန်ပေါင်းလိုက်တာအဲ့ဒီသဘောပါပဲအခုဒီမှာဆိုရင် general expenses ပေးခဲ့တာက314ပုံတင်နည်းရပြောမယ်ဆိုရင် trial balance က expenses ကိုတီးပေါ့ဟုတ်ပြီနော်ပြီးရင်သူ့ရဲ့$126ဆိုတဲ့ accrue CD နဲ့ပါကိုပေးဖို့ရကြနေတဲ့စည်ရင်းနဲ့ပေါက်အဲ့ခါကျမှဒီစားဒီရဆိုရင်တော့စည်ရင်းနဲ့တစ်နှစ်စာပေါ့တစ်နှစ်စာဒီ general expenses ပေးရမယ်တန်မိုးထွက်လာတယ်ဟုတ်ပြီနော်ဒါဆိုရင်ဒီ accrue general expenses ဒီ AE ဆိုတဲ့ current liability ဖြစ်တဲ့ကိုပေးဖို့ရကြတာဒါကြောင့် current liability အောက်မှာတွားရေးပေးရမယ် accrue general expenses ဆိုပြီးတော့ဟုတ်ပြီနော်ဒါလေးကမေကုန်းကိုကြည့်ပြီးတော့ဒီအကျဉ်းရှင်းပြလိုက်တာပါပြီးမှပုံစံတွေ့ရေးကြည့်ရတာပေါ့နော်အဲ့တော့မေကုန်းက require က a statement of profit or loss for the year ended 30 September 2018 30 September 2018ဆုံးသောတစ်နှစ်စာအတွက်အရှုံးမြတ်စီအတွက်ပေးပါဒါဆိုရင်သူ့ရဲ့စီအစက 1st October 2017ဖြစ်တယ်နော်နံပါတ် B က statement of financial position as at 30 September 2018ဆွဲပေးပါဟုတ်ပြီနော်အဲ့တော့ဒီမှာဘာ format ကလို့မပြောတော့ကျွန်တော် IAS မှာဆိုရင် vertical format ကိုပဲသုံးကြတာဒါကြောင့်အကုန်လုံးကို vertical format နဲ့ပဲဆွဲပေးမှာပါနော်
ကဲတော့ဒီဘက်မှာကျမြေအောင်လို့တွက်ပေးထားတယ်ပေါ့ဒါပေမဲ့ခုနရှင်းပေးထားတဲ့ဟာလေးတွေပဲဒါဘလို့ဒီမေးခွန်းလေးတွေနဲ့ပြန်ပြီးတော့ရှင်းတွဲကြည့်ကြည့်ပါเนาะအဲ့တော့မေးခွန်းကစာအုပ်ထဲမှာမရှိတဲ့အတွက်ကြောင့်ကူးထားရင်လည်းကူးထားပေါ့ဟုတ်ပြီနော်အဲ့တော့ဒီမှာ statement of profit or loss for the year ended 30 June 2020ဟုတ်ပြီနော်20လို့ရေးလိုက်တယ်ပြီးတော့ခုနပု္ပ္ပစာရဲ့ဟိုဘာမှဒီပြင်ဆင်စရာမလိုတာတွေကြတော့ချဲဒီဘက်ကမေးခွန်းကိုပြန်လှန်မပြတော့ဘူးเนาะအဲ့ဒီကနေတို့ကကောက်ကူးလိုက်တာလေ revenue ရေးလိုက်တယ်ပြီးရင် sales return ကိုနှုတ်လိုက်တယ် return inward လို့ရေးလိုက်ရတယ်เนาะအဲ့တော့18685ရတယ်cost of sale မှာဆိုရင် opening inventory ဆိုတာက 1st October 2017လို့ရေးထားတဲ့ inventory တန်ဖိုးကိုရေးတယ်ပြီး purchases ကိုကူးတယ် carriage inward ကိုရေးတယ်ဟုတ်ပြီเนาะ purchase return ကိုနှုတ်တယ် closing inventory ကိုနှုတ်တယ် closing inventory ကဒီအဟိုအောက်က additional information အောက်မှာရှိတယ်အဲ့တော့ opening နဲ့ closing ယူလိုက်တာလေးတော့တစ်ချက်ပြမယ်เนาะ opening ကဒီ trial balance ထဲမှာရှိတဲ့ 1st October 2017ဆိုတဲ့ date နဲ့ပြောထားတာက opening inventory ဒီ additional information မှာပြောထားတဲ့ inventory ကကြတော့မတိတ်လဲပါပါတယ်30 September 2017ဆို80ဆိုတော့ဒါ closing inventory က2946အဲ့တော့ cost of sale ရတယ်ရလာတဲ့ cost of sale ကိုအပေါ်က20တဲ့ကနှုတ်လိုက်တယ် gross profit က9401ခုနကတော့ငါပြောခဲ့တယ်လေ allowance for the food တက်ဒီ closing က195 opening က230ဆိုတော့ဒါဟာ opening ကများနေတာ closing ကနည်းနေတယ်ဆိုရင်ဒါဟာ other income တွေကိုဝင်သွားမယ်အဲ့တော့ other income နဲ့ gross profit နဲ့ပေါင်းတော့9416ပြီးတော့ expenses ကိုရေးတယ်အဲ့တော့ carriage outward ရယ် rent ရယ် motor expenses office expenses light ရယ် heat ဒါတွေဟာပု္ပ္ပစာရယ်ပေးထားချက်တဲ့အဲ့ပြန်ကူးလိုက်ရုံပဲတော့ကိမလို့ဟုတ်ပြီနော် Rocky ကပါတယ်လို့လဲလို့ပြောရင် accrue prepaid ပါတဲ့ expenses တွေ depreciation တွေ့ရမှာတွေဒါတွေပဲ Rocky လို့တယ်အဲ့တော့ Rocky ကိုတစ်ချက်လောက်ကြည့်ရအောင် salary and wages ဟုတ်ပြီနော်အဲ့တော့အဖြေက3982ရတယ်ဘယ်လိုတွက်ခဲ့တာလဲတစ်ချက်ကိုဒီဘက်ကိုတစ်ချက်ကြည့်လိုက်မယ်နော် salary and wages ရဲ့ဒီပေးခဲ့တဲ့တန်ဖိုးကဘယ်လောက်လဲဆိုရင်3862အဲ့ဒီမှာ salary က wage အနေနဲ့သူပေးဖို့ရကျန်တဲ့ closing ပေါ့ accrue CD က120ဒါဆိုရင်120နဲ့3862နဲ့ပေါင်းထားတာပါ accrue CD ဆိုရင်ပါအဲ့တော့ working 2အနေနဲ့ပေါင်းထားတာ3980ဟုတ်ပြီနော် working well ကခုနကတော့ကကျွန်တော်15ဆိုပြီး account ထဲမှာဝင်သွားတယ်လေ opening က230 closing ကိုလိုချင်တယ်ဆိုရင် trade receivable 3900တဲ့3900ကို 5% နဲ့မြင်ဟုတ်ပြီနော်အဲ့တော့3982တီဘာရလာလဲ salary and wages ဆိုပြီးရလာတယ် wages တစ်ခုတည်းကောက်တွက်လို့မရဘူးလေသူက salary and wages ဆိုပြီးတော့ရောပေးထားတာဆိုတော့เนาะနောက်တစ်ခုက insurance ကဲ insurance ကိုတစ်ခေါက်သွားကြည့်ရအောင်အမခံချေပေးခဲ့တာကဘယ်လောက်လဲအာမခံချေအတွက်ပေးခဲ့တာက78ဒါဆိုရင်သူဘာဖြစ်နေလဲအာမခံချေကိုသူကကြိုအောင်ပေးထားတယ် prepaid CD ဟုတ်ပြီနော်ကိုကကြိုပေးထားတယ်ဆိုတာနောက်တစ်နှစ်အတွက်ပေးထားတာမဟုတ်ဘူးလားအဲ့တော့ဒီနှစ်ထဲမှာမပါတဲ့အတွက်နှုတ်လိုက်တယ်32အဲ့လိုလဲစဉ်းစားလို့ရတယ်လို့ prepaid CD ဘလို့နှုတ်တယ်လို့လဲစဉ်းစားလို့ရပါတယ်တခါလဲကြက်ထားရင်ပေါ့နော်အဲ့တော့88ထဲက32ကိုနှုတ်အဲ့တော့ကြံနေတဲ့တန်ဖိုးကို expenses ထဲမှာထည့်လိုက်တာပါကြည့်အောင် working number 3 88ထဲက32ကိုနှုတ်တော့46ရပါတယ်ကဲနောက်တစ်ခုကကြတော့ general expenses ကဲမိကုန်းကိုတစ်ချက်ပြန်ကြည့်ရအောင် general expenses ကမူရင်းဒီပေးထားတဲ့တန်ဖိုးက314တော့ general expenses စီ area accrue 126ကျွေးချက်တယ်တနည်းအားဖြင့်ဒီနှစ်တွင်းမှာပေးရမယ်126ကိုသူကနောက်နှစ်ကျမှပေးတော့ပဲဒါပေမဲ့တကယ်တော့ဒီ general expenses ဒီတစ်နှစ်တွင်းမှာကြခံပေးရမယ်တန်ဖိုးမဟုတ်ဘူးလားဒါကြောင့်သွားပေါင်းပေးလိုက်တယ်အဲ့သဘောပဲဒီ general expenses မှာအဲ့လိုလဲစဉ်းစားလို့ရတယ်လို့ accrue CD မလို့သွားပေါင်းတယ်ဆိုလဲအလွတ်ချက်ထားတဲ့ပုံစံနည်းနဲ့လဲစဉ်းစားလို့ရပါတယ်အဲ့တော့314မှာ126ကိုပေါင်းတယ်314မှာ126ကိုပေါင်းတော့440ရတယ်ရေးလိုက်တယ်အဲ့ဒီရှင်းပြီလားမရှိအဲ့ဒီပြောထားတဲ့အချက်ကလေးတွေကိုစုပြီးပြောထားတာမလို့နောက်တစ်ခေါက်ပြန်ရေးပြီးတော့ကြည့်ပါမခတ်ပါဘူးเนาะဒါတွေဟာမခတ်ဘူးပေါ
ပေါင်းချင်းနှုတ်ချင်းလေးတွေပဲလောက်ရတာပါကို့အနေနဲ့တိုးပြီးမှတ်ရတာက accrued CD မလို့ပေါင်းတယ် prepaid CD မလို့နှုတ်တယ်ဒါပဲရှိတာကဲ depreciation ဆက်သွားမယ် depreciation မှာ motor vehicle တွေအတွက် depreciation တစ်နှစ်စာတွက်တဲ့အခါမှာသူ all cost လို့ပြောထားတဲ့အတွက် straight line method သုံးတယ်အဲ့တော့ straight line method ဆိုရင်သူ percentage နဲ့တန်းမြောက်ရုံပဲဆိုတော့သူ့ရဲ့ cost က2800ကို 20% နဲ့မြောက်တော့960 560ရတယ်ရေးလိုက်တယ်တစ်နှစ်စာ depreciation feature and fitty ကြတော့သူက output value လို့ပုံစံကပေးထားတယ် output value ရဲ့ပုံသင်နည်းက reducing balance method တွက်တော့မယ်ဆိုရင်သူ accord တွေက accumulated depreciation ကိုနှုတ်ပြီးတော့ percentage နဲ့မြှောက်ရတယ်အဲ့တော့ဒီသူ့ရဲ့ accord တန်ဖိုးမူရင်းတန်ဖိုးကတော့ဒီမှာ1500ရှိတယ်အဲ့တော့ accumulated depreciation ကိုနှုတ်ဆိုတော့ဒီနေရာမှာပြောထားတဲ့ accumulated depreciation ဆိုတာကမိနစ်က BD ကိုပြောတာ CD ဆိုတာက depreciation တစ်နှစ်စာနဲ့ပေါင်းမှရမှာလေအဲ့တော့သူက depreciation တစ်နှစ်စာရအောင်လုပ်ရအောင်မယ်အဲ့တော့ဒီ CD မရသေးခင်စက်ကြားမှာခုနနှုတ်ရမယ်တန်ဖိုးဒီ accumulated depreciation BD တနည်းအားဖြင့် trial balance တဲ့ကဒီ accumulated depreciation 150ကိုနှုတ်အဲ့တော့1500ရဲက150ကိုနှုတ်ပြီးတော့ 10% နဲ့မြောက်လိုက်ရင် feature ရဲ့ fitting ရဲ့ depreciation တစ်နှစ်စာရလာတယ်ဒီမှာတွက်ထားရတယ်တစ်ချက်လောက်ကြည့်လိုက်ပါ135ရတယ်အဲ့တော့ရေးလိုက်တယ်အဲ့ပြီနော်ဒါဆိုရင် expenses 10မျိုးပြည့်သွားပြီဒီပု္ပ္ပစာမှာတော့10မျိုးရှိတာပေါ့နော်ပြန်ပြီးတော့ကြိုက်ကြည့်ရတယ်ပု္ပ္ပစာနဲ့ကိုဖြည့်ထားတာနဲ့ဟုတ်ပြီနော်ပြီးရင် expenses တွေအားလုံးကိုပေါင်းမယ်ဒီတစ်ခုချင်းစီရေးထားချက်မှာ mind နဲ့မပြနဲ့ရှုပ်လို့ total ကြမှာ mind နဲ့ပြဟုတ်ပြီနော်ပြီးရင်6963ရတယ်အဲ့တော့အပေါ်ကဒီပေါင်းလို့ရလာတဲ့တဲ့ပေါင်းလက်နဲ့ဒီ expenses ကိုနှုတ်လိုက်ရင်အဖြေဒီ653ဆိုတဲ့အပေါင်းလက္ခဏာထွက်တယ်အပေါင်းဆိုရင် profit for the year ဖြစ်မယ်အဲ့ဆိုဆက်ကြည့်မယ်နော်နံပါတ် B က statement of financial position အဲ့တော့နံပါတ်တွေတက်မေးထားရင်တော့ကိုကနံပါတ်တက်ပြီးတော့ဖြေလိုက်ပေါ့နော်အဲ့တော့ဒီ statement of financial position မှာတို့ထုံးစံတိုင်းဒီမှာတော့ကျ column 3ခုပုံစံမျိုးလေးနဲ့ပြောထားပါတယ်အဲ့တော့ကြည့်လိုက်ရအောင်သူ့ရဲ့ column 3ခုမှာပထမဆုံး column က accord ဒုတိယ column က accumulated depreciation ဟုတ်ပြီနော်မှာဆိုလို့ဒီ trial balance ဒီပုံစံတွေကတန်ဖိုးကြီးသွားကူးမှာဆိုလို့တော့ CD လို့ရေးပေးထားတယ်เนาะဒါကမထည့်လဲရတယ်ပြီး carry value ပြီး dollar sign လေးတွေတက်လိုက်တယ်ပြီးကခေါင်းစီက non current asset ခုနပုံစံစဖက်ကလေးကပြောလိုက်တယ် non current asset 3မျိုးရှိတယ် premise ရဲ့ motor vehicle ရဲ့ feature ရဲ့ fitty ရဲ့ဆိုပြီးတော့3မျိုးရှိပါတယ်အဲ့တော့ premises မှာဆိုရင်သူ့ရဲ့ accord က9000 depreciation ကသူကမရှိဘူးလေဟုတ်လား premises ကတွက်မှမတွက်ရတာအဲ့တော့0ပေါ့9000နဲ့က0ကိုနှုတ်9000ကျန်တယ်ဘာဖြစ်လို့လဲ carry value ရလာဖို့အတွက် accord တွေက accumulated depreciation ကိုနှုတ်ပေးရတဲ့အတွက်ကြောင့်ပါเนาะနောက်တစ်ခုက motor vehicle အဲ့တော့သူ့ရဲ့ accord တန်ဖိုးက2800အဲ့တော့ဒီမှာ working one ဆိုတာကဒီ accumulated depreciation တွက်ပြတာပြောတာအဲ့တော့ဒီ accumulated depreciation CD ကိုလိုချင်တယ်ဆိုရင် trial balance တွေက accumulated depreciation 960နဲ့ဟလာခုနကတော့တွက်လို့ရလာတဲ့ depreciation တစ်နှစ်စာဒီ motor vehicle အတွက်960နှစ်ခုကိုပေါင်းအဲ့တော့1120ရတယ်အဲ့ဒီတန်ဖိုးကိုဒီ accord 2800တဲ့ကနှုတ်အဲ့တော့ carry value က1680ရတယ်ထိုဒီ၎င်းမဲ့ feature and fitty ရဲ့ accord တန်ဖိုးက1500အဲ့တော့သူ့ရဲ့ accumulated depreciation ရလာဖို့အတွက်ဒီ trial balance မှာပေးထားတဲ့ accumulated depreciation က150ဒီခုနကတော့ငါလေးတွေ depreciation တစ်နှစ်စာတွက်လို့ရတာက135အဲ့တော့နှစ်ခုပေါင်းတော့285ဒီအဲ့ဒါ accumulated depreciation CD ရလာတာပဲဟုတ်ပြီเนาะဒီနှစ်ခုက CD ဒီအဲ့တော့1500တဲ့ကဒီ cumulative depreciation 285ကိုနှုတ်ရင် carry value 1215ရတယ်ဒီတန်ဖိုးတွေကဘာမှဆက်ပြီးရှင်းမှာမဟုတ်တဲ့အတွက်ပိတ်လိုက်မယ်ဒါပေမဲ့ carry value ကိုကျတော့ပိတ်တော့ပိတ်မယ်ဒါပေမဲ့ပေါင်းလက်ကိုပေါ်ပြပေးလိုက်ပါမယ်တဲ့သူကမှနောက်ဆုံးဆက်ရှင်းမှာမို့เนาะအဲ့တော့နောက်တစ်ခုဆက်သွားမယ်ဆိုရင် current asset အောက်မှာ inventory ရေးမယ်ဒီ inventory က closing inventory ကိုကူးတာပါအဲ့ဒါလေးတစ်ချက်လောက်မှတ်ထားမယ် opening မကူပါနဲ့เนาะပြီးရင် trade receivable တန်ဖိုးရေးတယ် allowance for default ကဒီမှာ CD လို့ချင်ရေးမပြထားတာပါတကယ်ပါလဲ closing ကိုရေးရတာပါဒါတွေကရှင်းပြပြီးသား format ထဲမှာเนาะရေးစရာမလိုလို့မရေးတော့တာအဲ့တော့3900တဲ့က195ကိုနှုတ်ရေး3900ရတယ်အဲ့လိုပဲဒီမှာထည့်ရမှာက accrued income property expenses ကိုထည့်ပေးရမယ်ဟုတ်ပြီနော်ဒီပြောထားပြီးသား trade receivable allowance for default တဲ့နှုတ်ပြီးသားရဲ့အောက်မှာ accrued တွေ property တွေကိုကတ်ရေးပါလို့ပြောထားပြီးသားเนาะပြီးမှ cash at back cash in hand အဲ့လိုသွားမယ်เนาะ
ကဲအဲ့တော့ prepaid insurance ပဲသူက prepaid expenses ပဲရှိတယ်ပေါ့တနည်းအားဖြင့် accrued income မရှိဘူးအဲ့တော့ prepaid insurance တန်ဖိုးက32တော့ close ဆိုတော့တန်ရေးမယ်32ကိုရေးမယ်ပြီး cash bank ကလည်းပဲ debit side မှာရှိနေတော့ current assets item ဒီခေါင်းစဉ်တွေကိုရောက်သွားမယ်482ပြီးတော့ current asset total ကိုဒီဟာကိုပေါင်းလိုက်တဲ့အလဲ column ကိုအားလုံးပေါင်းလိုက်တာ9165အဲ့တော့ဒီဘက်က net current assets နဲ့ပေါင်းလိုက်လို့ရလာတဲ့ total assets ကြီး15060ရတယ်ကဲအောက်တစ်ပိုင်းကိုဆက်သွားမယ် equity ရ liability မှာ equity ခေါင်းစဉ်တက်တယ် opening equity ကတော့ post စာရဲ့ပေးထားချက် equity တန်ဖိုးကိုပဲပြောတာ13630ပြီးတော့ခုနက statement of profit or loss နံပါတ် A ကိုတွက်ခဲ့တာ profit ရတယ်653အဲ့တော့တစ်ဖြတ်ပေါင်းလိုက်တော့14283အဲ့တော့ဒီပိုင်ရှင်ရဒီမဒီရင်းနှီးငွေပိုင်ဆိုင်မှုထဲမှာ drawing ဆိုတဲ့သူထောက်ယူသုံးဆွဲတဲ့1200ကိုနှုတ်လိုက်တော့ total equity 13083ရတယ်ပြီးတော့ liability ဒီပု္ပ္ပာမှာ non current liability လုံးမရှိတဲ့အတွက်ကြောင့် current liability လို့ပဲရေးတယ်အဲ့တော့ current liability မှာ trade pay တွေပဲပေါ့နော်ဒါပု္ပ္ပာထဲမှာပဲကြည့်ကူးလိုက်တာပါပဲ1931ဟုတ်ပြီနော်ဒီမှာထည့်ရမှာက accrue ဆိုရင် expenses prepaid ဆိုရင် income ဒီမှာက income နဲ့ပတ်သက်ပြီးတော့တို့ allowance ပေါ်တော့ခုတက်လေးတစ်ခုပဲရှိတာကျန်တာမရှိတဲ့အတွက်ကြောင့် income နဲ့ပတ်သက်တာတို့ပေးခဲ့တယ်ပေါ့ prepaid income တွေအဲ့တော့တို့ accrue တွေပဲလိုက်ရှာကြည့်လိုက်တော့ accrue wage 120တစ်ခုတွေ့တယ် accrue general expenses 126တွေ့တယ်ကျန်တာတော့မရှိဘူးလုံးတွေလည်းမရှိဘူးဘဏ်ကလည်း overdraft မဟုတ်ဘူး current assets တွေမှာဒါကြောင့်ပြီးသွားပါပြီအဲဆိုရင် current liability တွေအားလုံးကိုပေါင်းရလာတဲ့တန်ဖိုးကိုပြင်ကောလန်အောက်တစ်ဆင့်လေးကို short ထုတ်လိုက်ပါ total liability ရလာမယ်အဲ့တော့ဒီဘက်က total equity နဲ့ total liability နဲ့ပေါင်းရင် total equity ရဲ့ liability ဆိုပြီးတော့ဒီကရလာတဲ့ total equity ရဲ့ liability တန်ဖိုးရဲ့အပေါ်ကရလာတဲ့ total assets ရဲ့အဲ့နှစ်ခုတူရေးဒါမှန်တယ်လို့ပြောလို့ရပါပြီဒီ working တွေကအမှတ်ပေးတယ်နော်အဲ့တော့ working တွေကိုထည့်ပြီးတော့စနစ်တကျလေးထည့်တွက်ပါဒီမှာ working လို့တွက်ပေးပြီးရင်လေဒီမှာဘာအတွက်တွက်တယ်ဆိုတာမျိုးဒီမှာပြန်ပြီးတော့ W1 W2 ဟိုဘက်ဒီမှာလည်း W1 W2 W3 စသဖြင့်သေချာလေးတော့ရေးခဲ့ပေးပါအဲ့တော့ဘယ်အတွက်တွက်မှန်းမသိဘူး working တော့ရေးပြီးတော့ဒီမှာ working နံပါတ်တွေတက်မထားရင်ဘယ်အတွက်တွက်မှန်းမသိဘူးဖြစ်နေပါလိမ့်မယ်နော်အဲ့တော့တစ်ခေါက်ထဲနဲ့နားမလဲရေးနောက်တစ်ခေါက်ပြန်ပြီးတော့နားထောင်ပေးပါရဲသမင်တက်တဲ့ချုံကျင်လို့เนาะအချိန်ကိုချုံကျင်တဲ့အတွက်ကြောင့်တခါတည်းတွက်ပြီးသားတွေကိုပြပြီးတော့တခါတည်းရှင်းပြပေးလိုက်တာပါเนาะအဲ့တော့အရန်မကြတော့ဘူးလို့ယူဆပါတယ်ဒါကြောင့်နောက်တစ်ခေါက်မရရင်ပြန်ပြီးတော့နားထောင်ကြည့်ပါเนาะအရှိကဒီပုံသေးနည်းလေးတွေလည်းသိထားဖို့တော့လိုတာပေါ့